ပွဲထိုးပယံလုပ်ပြီးခက်ခဲတဲ့ဘွားကိုဖျက်ဆီးခဲ့ရကြောင်းရိုးသားစွာပြောပြလာခဲ့တဲ့အဆိုတော် Anonymous အလုံးမဲ့မိကလာပေါ့ AR Emotion ကနေပြန်လဲကြိုဆိုလိုက်ပါတယ်အဆိုတော် Anonymous ကတော့ထားလိုက်ပါဆွဲတဲ့ချင်းထွက်ရှိပြီးနောက်အောင်မြင်မှုရဲ့ဇတတ်ရရှိလာခဲ့သူဖြစ်ပါတယ်ကြောင်ညာတွေလည်းဆိုင်ကူးလာခဲ့ရတဲ့ပြင်ရှိုးဝဲတွေမှလည်းမနာမနေလိုက်လံဖျော်ဖြေနေရပါပြီအဆိုတော် Anonymous ကတော့အောင်မြင်လာပြီးနောက်မှလည်းသူ့ဘဝခက်ခဲခဲ့ကြောင်းကိုမကွက်မဝက်တမ်းပြောပြလာခဲ့ပါတယ်Anonymous ကငငယ်ကလေးကမိဘကိုလှုပ်ကြွေးလာခဲ့သူဖြစ်ပါတယ်။မြွာတီကျောင်းပရက်တွေဆိုရင်စားတောက်ဆိုင်တွေမှာဇပွဲထုတ်လိုက်လို့ရသလိုပယံလုတ်ကိုလည်းပြင်းပြင်းထန်ထန်လုတ်ခဲ့ရပါတယ်။ငငယ်လေးကလေးကရိုးရိုးသားသားနဲ့ရှာဖွေလို့ရသမျှငွေတွေကိုအမေထံအကုန်အပ်ခဲ့သူပါ။ Anonymous ကကိုရမ်းနဲ့ကျောင်းထွက်လိုက်ပြီးနောက်မှာတော့ရန်ကုန်လိုက်တရားမှလာရောက်လှုပ်လှုပ်ခဲ့ပါတယ်။အဲ့ဒီအချိန်တုန်းကလည်းရရှိတဲ့လောကကားတွေကိုအမေကိုအကုန်ပြန်ပေးပြီးမော်ဖိုးလောက်သာပြန်တောက်ခဲ့သူပါ။Anonymous ရဲ့အမေကလည်းတာဖြစ်သူအတွက်အစွမ်းကုန်ပံ့ပိုးပေးသူဖြစ်ပါတယ်။ကိုရန်အောင်ဆရမ်းမတက်တော့ပဲစပွဲတုံးပယံလုံးအရိကနေပတ်စံဆိုပြီးသချင်းသွင်းနေ။ဘဝကိုလွယ်လွယ်နဲ့ဖျက်ဆီးခဲ့ရတာမဟုတ်ပါဘူးလို့ Anonymous ကပြောပြလာခဲ့ပါတယ်။ Anonymous ကအောင်မြင်လာချိန်မှာတော့အောက်ချိန်မလွတ်သွားပဲနဲ့သူ့ရဲ့ဘဝကိုအစစ်အမှန်ပြောပြနိုင်သူဖြစ်ပါတယ်။အစောရော Anonymous ကလိန်မာတဲ့သားတစ်ယောက်ဖြစ်တာကြောင့်ဒီနှစ်တင်းကျမအမေဖြစ်သူကိုသိန်း20တန်းရွှေဆွဲချိုးလေးနဲ့ကြောခဲ့ပါသေးတယ်။မိဘပေါ်လိမ္မာတိတက်တဲ့ Anonymous ကမြန်မာနိုင်ငံအနှံ့အပြားကပြည်သက်တည်းရဲ့ချစ်ချင်းမြတ်တာကိုလည်းရရှိထားပြီးပါပြီ။မကြသေးခင်တုန်းကလည်းမန်းချောက်သားကအန်တီဂျီက Anonymous ကိုရိုးသားစူးစမ်းပြီးမိဘကိုလုံချွေးပြုစုသူဖြစ်တာကြောင့်ဒိန်း20တန်းစိတ်နှကတ်ကြီးကိုလက်ဆောင်ပေးခဲ့ပါသေးတယ်။ရိုးသားပြီးမိဘပေါ်တိတက်တဲ့ Anonymous ကအောင်မြင်မှုတွေကိုဇက်တိုက်ရလာတာကလည်းအဆန်းတော့မဟုတ်ပါဘူးနော်။အစောရော Anonymous ကအသက်ရွယ်ရငယ်ရွယ်သေးပြီးအမှုပညာလောကတဲ့ကိုအခုမှဝင်ရောက်လာတာဖြစ်လို့အစပိုင်းမှာတော့အင်တာဗျူးတွေသိပ်မဖြစ်တတ်သေးပါဘူး။အဲဒါကြောင့်ပရိသတ်တရဲ့ဝက်ဖန်မှုကိုခံခဲ့ရပါတယ်။နောက်ပိုင်းမှာတော့စီနီယာဆော်ရော်ကြီးတွေရဲ့နှီးပိလန့်ပြမှုကြောင့်အင်တာဗျူးတွေမှာလည်းအဆင်ပြေလာခဲ့ပါတယ်။အခုဆိုရင်တော့ Anonymous ကမူဂျိုကလေးလေးတွေကစားအဖိုးဖွားတွေအထိချစ်ခင်အပင်မှုတွေကိုရရှိနေပါပြီ။Anonymous ကမိဘအတွက်လုံခြုံရေးထွေးစေမဲ့အိမ်လေးတစ်လုံးစောက်ပေးဖို့လည်းစူးစမ်းနေသူဖြစ်ပါတယ်။Anonymous ကအခုလက်ရှိမှာလဲသူ့ရဲ့ပြည်သက်တွေစောင့်မျှော်နေတဲ့မြို့မနောက်ဘက် MTV ထွက်ရှိလာပါပြီ။အဲ့ဒီချင်းထဲမှာလဲ Anonymous အရန်စ조사ထားတာကိုတွေ့မြင်နိုင်ပါတယ်။အစောရော Anonymous ရဲ့ထားလိုက်ပါတချင်းက3လပြည့်မှာပဲကြီးစုသူ18တန်းကျော်သွားခဲ့ပြီဖြစ်ပါတယ်။ထားလိုက်ပါတချင်းပြင်စာအုပ်လေး3အုပ်စမ်းချက်သောချစ်ဆွဲတချင်းတွေကိုလည်းထွက်ရှိထားပါတယ်။နောက်ထပ်ထွက်ရှိထားတဲ့တချင်းတွေကလည်းအောင်မြင်ပြီး YouTube မှာကြီးစုသူများပြတဲ့တချင်းဖြစ်လာခဲ့ပါတယ်။ဂီတာကိုယူသွတ်သူ Anonymous ကလိုအပ်တဲ့အပိုင်းတွေကိုလည်းအပတ်တကုတ်လေ့လာစူးစမ်းနေပါတယ်။ပရိသတ်တွေကိုလည်းအကောင်းဆုံးသချင်းတွေပဲပေးချင်တာဖြစ်ပြီးသချင်းကောင်းလေးတွေထပ်မံထွက်ရှိလာတော့မယ်လို့ဆိုပါတယ်။ပရိသတ်ကြီးရော Anonymous ရဲ့သချင်းတွေတဲကဘယ်သချင်းကိုအကြိုက်ဆုံးလဲဆိုတာခေါမမရေးပေးသွားပါအောင်နော်။အစောနေ့ကြည့်ရှုပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်။ကျမတို့ AR Emotion Page တွေကို Like and Follow လုပ်ဖို့လည်းမြတ်တာရက်ခံလိုက်ပါစေ။နေ့ရက်တိုင်းတော့ပျော်ရွှင်ပါစေ။